ကျေးဇူးတော်ရှင်ဧကမဟာပန္တိတာမောဂုတ်ဆရာတော်ဖုရားဟောကြားတော်မူသောတစ္ဆာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပူမူကောင်းမွန်အောင်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်အမရပူရမျိုးမင်္ဂလာတိုင်ဟောင်းကျေးဇူးတော်ရှင်ဧကမဟာပန္နိတမိုးကုတ်ဆရာတော်ဘုရားကြီး73ရက်ဖေလာ62ခုနေ့တွင်ခန္ဓာဝံမချမီ၄ရက်အလိုဟောကြားတော်မူသောတပိတ်သွတ်လော့တရားတော်ဆရင်ကျုပ်ပြီဆရာဓမ္မတွေအားလုံးပဲသိကြပါတယ်ဆရင်ကျုပ်တာဒီဓမ္မတို့ဘာဖြစ်လို့ကျွတ်ပါလဲမလဲလို့မေးတဲ့အခါကျတော့သရင်ကျွတ်တယ်ဆိုတော့လာယူသိမှတ်တာဖြစ်တယ်။တရားဓမ္မတွေတော့ဘယ်လိုများဝန်ပါစရာပဲလားအလုံးမပြည့်စုံပဲလို့ကျင်ဝန်နေစရာပဲလားလို့မေးလို့ကျင်ကျင်တဲ့။တရားကျော်တို့ဥဒဘုသူမောင်မတော်တို့မှတ်စရာကဩသေကနီးဖြစ်သွားတာဒီရင်ကြကြပါပါလေသေရေကြရမပါရာဓမ္မတို့ရင်ကြဓာရာဓမ္မတွေကတော့မိတွေထွန်းရလို့ဓာရမတွေကြတော့ရလို့ဝန်ပါရတယ်လို့ဆိုတာတော့ရောတဲ့စေတနာတွေကတော့ဝန်ပါရတာမှန်ပါပဲဒါတော့ခန္ဓာကတော့တရင်မကြွပြန်ဝါယုဥကပြအခုသေဖို့ရကြီးသွားရာဇဝေဝရနီးသွားတယ်အဲ့တော့ဇေဝရနီးသွားတဲ့ပုဂ္ဂိုလ်ဒုတိယဒီဓမ္မမသေးရရှာဖို့ရအလောက်ဟာလဲခကြီးရောက်ထားဖို့ရည်ကြီးတယ်ဒီဘဝတော့အတိတ်ကစုဆောင်ကြောက်အတိတ်ကဝိဇ္ဇာသင်္ခါရတွေစွတ်တော့မကျော်လွှားနိုင်တာနဲ့ယခုဝိညာဉ်နာယသလနာဖသဝေနာဆိုတဲ့ဒုတိယဖွဲ့ရောက်ပြီးကြတာနေတော့ဇာတိတရာမရဏကတော့လာရတော့မှာပဲသို့တော့ပင်လာရများတော့လေတဲ့ဒီကားသာသူတော်မအလုံးမကြောက်သစ္စာမသိလို့မားခဲ့တော့ကြောက်ဒီဘောဝမဟာမသိရရှာတဲ့အလုပ်ကိုရှင်းအထမြောက်ကြိုးစားမယ်ဆိုတဲ့စိတ်ကိုသရင်ကျွတ်သွားတာဒီကားလို့ရှင်ဒေဂန်ကြီးဖြစ်များတော့လေမတရားရှာတဲ့အလုပ်ကိုဖြင့်တွေးရလို့လဲဝန်ပါအထောက်မြောက်လို့လဲဝန်ပါရပါဆိုတဲ့ဥစ္စာသတိပေးလိုက်ဟာဘုန်းကြီးတရားဓမ္မတွေဒါဖြင့်မတရားသူတို့ဒုတိယဘဝရောက်တော့မှလားဆိုတော့သစ္စာသိပြီးသားပုဂ္ဂိုလ်ကတော့ဖြင့်သစ္စာကဒုက္ခသစ္စာသိတာကမဂ္ဂသစ္စာဖြစ်လို့တော့ကြောင့်ဒီဓမ္မတွေဘာမှသိဉာဏ်ရှိမဂ္ဂသစ္စာကမသိရတာကိုမဂ္ဂသစ္စာကအဲ့တော့သဘာဝတရားဆရာခွန်ကြီးကသစ္စာတွေကြီးပဲပြောနေတော့သစ္စာသိတာဒီသစ္စာကဒုက္ခသစ္စာသိတာကအဲ့ဒါမဂ္ဂသစ္စာကဝန်တဲ့ရောက်ပြီးကြတာနေတော့ဩအမှုမှမမှန်နေတဲ့ပုဂ္ဂိုလ်ကတော့တရားသွားတာပဲတို့ကတော့ပြန်မတရားထမြောက်နေပြီလို့ဝန်ပါလိုက်ကြမှာမတရားထမြောက်နေပြီလို့ဘုန်းကြီးဓမ္မတွေကဝန်ပါလိုက်ပါသစ္စာသိပြီးရင်ဘာမှမဆွေးရင်ပါနဲ့သစ္စာမသိလို့ငါဘုရားသံဃာရှေခဲ့တယ်ဆိုတဲ့အတိုင်းသစ္စာသိတဲ့ဓမ္မတွေကြတော့ gain သိတဲ့ဉာဏ်ကဓမ္မတို့သိတာကသံဉာဏ်သိတာမှမဟုတ်ပဲပဲခန္ဓာကိုယ်ကြီးကဒုက္ခသစ္စာခန္ဓာကဖြစ်ဖြစ်နေရတဲ့ဒုက္ခသစ္စာကိုယ်ရည်ရည်နာဟောနာပဲသေးသေးတွေကနှိစ္စနေတာဒုက္ခသစ္စာနေဘူးလေဘူးတွေကနှိစ္စနေတာဒုက္ခသစ္စာကိလေသာတွေကနှိစ္စလို့ခန္ဓာကြီးကခံရတာလေဒုက္ခသစ္စာဒီရတော့သစ္စာသိတဲ့ဉာဏ်နဲ့ဓမ္မတွေဒီတော့
သူတို့မှတော့ဘယ်မှမရောက်ဘူးလို့ဆုံးဖြတ်ချက်ချာသူတို့မှတော့ဘယ်မှမရောက်တော့ဘူးဆိုတာဖြင့်သွားရနှုံးနာရတဲ့တွေ့တဲ့ဘုန်းကြီးတရားဓမ္မတွေအာဘိစရာပြောတယ်လို့မယူဘဲနဲ့အမှန်စကားပြောတယ်လို့ဆုံးဖြတ်ချက်ချာပါအာဘိစရာကတစ်မျိုးပါနော်အမှန်စကားကတစ်မျိုးပါဒါကြောင့်အမှန်ပြောတဲ့စကားဖြစ်လေသောကြောင့်တရားဖြစ်လေသောကြောင့်တရားကျော်တရားမှဘာမှမကြောက်ဘူးဒီကံတော့မိကအမှန်ပဲမိရဲ့မိညာကတော့သစ္စာသိပြီးမှတရားလို့ရှိရင်ရှင်းတဲ့ဘုန်းကြီးရှင်းပြပါသစ္စာသိပြီးသားပုဂ္ဂိုလ်ဟာတဲ့ဖြစ်ပြမြင်ပြီးသားပုဂ္ဂိုလ်ဖြစ်ပြကဒုက္ခသစ္စာဟုဝေဒနာရှိလို့ဝေဒနာဖြစ်ပြဒုက္ခသစ္စာစိတ်ရှိလို့စိတ်ဖြစ်ပြဟာဒုက္ခသစ္စာအဲဒီလိုဒုက္ခသစ္စာကိုရှိတဲ့အခါမှာမြင်နေတဲ့ပုဂ္ဂိုလ်ကသစ္စာသိတဲ့ပုဂ္ဂိုလ်လို့မှန်လားဖြစ်ပြသိတဲ့ပုဂ္ဂိုလ်ကသစ္စာသိတဲ့ပုဂ္ဂိုလ်ပဲလို့ဘာမှသရဝိဒကုသို့ကြရကျွဲတို့မှတ်ကြပါဦး။အဲဒါဖြင့်သိတော့သိပြီဗျာ။ခရီးကြောင့်ဖြင့်တိရတို့ဒိဋ္ဌိဝိဋ္ဌိဓာမြင်တဲ့ကွာတော့မပယ်နိုင်သေးဘူး။ခဏကပယ်နိုင်သေးတယ်ဆိုပြီးကလာဝန်းမနေလိုက်ပါနဲ့။သစ္စာသိပြီးသားပုဂ္ဂိုလ်ဒုတိယသုဝတိကိုရောက်ပါလိမ့်မယ်။သုဝတိရောက်ပြီနဲ့တဲ့ငယ်ချင်းနာသမီးရင်ဝင်ထဲမှာယောက်ျားဖြစ်စေမိန်းမဖြစ်စေဆိုင်ရကလေးသွားဖြစ်မယ်ရင်ဝင်ထဲမှာဝန်းနဲ့မဟုတ်ဘူးနော်ရင်ဝင်ပေါ်မှာဆိုင်ရကလေးသွားဖြစ်တဲ့ခါကျတော့ဒကာဓမ္မတို့သစ္စာသိပြီးသားပုဂ္ဂိုလ်ကဒီမှာလုံးလုံးထားတဲ့ပုဂ္ဂိုလ်ဖြစ်နေလေသောကြောင့်နတ်ပြည်ရောက်နေငါနာသမီးရင်ဝင်တဲ့ရောက်နေပါဘောလားဆိုတာကမသိသေးဘူးတဲ့အော်ဒီကံသာကြီးကဒုက္ခသစ္စာသိပြီပါလားဆိုတော့ညာကအရင်ပေါ်လာတယ်ညာကပြန်ပေါ်လာနတ်ပြည်ရောက်တာကမသိသေးဘူးတဲ့ဒကာဓမ္မတို့ညာကအရင်ပေါ်လာတယ်ဒီကံသာဘာသစ္စာလို့ပေါ်လာဒုက္ခသစ္စာလို့ပေါ်လာသောကြောင့်နတ်ပြည်ရောက်တာမသိခင်သစ္စာကိုအရင်သိတဲ့အတွက်ဒီထဲမှာပဲဒကာကျွယ်သောတာပန်ကြီးရာဟောညာလားကြီးလားလို့ဘုန်းကြီးဓမ္မတွေကမေးလို့ရှင်းရှင်းသစ္စာသိထားတာကလူပြည်ကဆရာဘုန်းကြီးကူညီနဲ့ဓမ္မတွေဉာဏ်စွမ်းရည်သတ္တိနဲ့အကူအညီနဲ့ဉာဏ်စွမ်းရည်သတ္တိနဲ့နှစ်ယောက်သိထားကြနှစ်ဖက်သိတာဆရာကလည်းပြောဒကာဓမ္မတွေရဲ့ရှုလိုက်တော့ဖြစ်ပြပါသစ္စာဟုတ်တာပဲဖြစ်ဒုက္ခပြစ်ဒုက္ခပဲဒကာဓမ္မတွေပါလေဖြစ်ဒုက္ခပြစ်ဒုက္ခပဲဆိုတာဒကာဓမ္မတွေကသိပြီးကြလာနေတော့ gain ကံကောင်းကြောင်းမသိလို့ကံကုန်သွားတယ်လို့မောင်ဘွားဆိုဆိုလိုက်ဒီကပုဂ္ဂိုလ်ကတဲ့ဒကာကျွယ်တို့ဥလာဘူးတို့သုပတိနတ်ရံဝင်နဲ့သွားရောက်ပါတယ်ရောက်ပြီနဲ့ပြင်နေတဲ့နတ်ပြည်ရောက်မှမသိသေးဘူးဒုက္ခနာပြန်ကြည့်လိုက်တော့ခါရအာဒုက္ခသစ္စာကြီးပါလားလို့ချက်ချင်းညာနဲ့ထင်တယ်ခင်တော့ဘယ်သူမှမစကားမပြောခင်ညာကဥပိ္ပကကလာတော့ကြောင့်ဒဂရမတို့ရင်ဝင်ထဲမှာပဲသောတာပန်နှစ်ပါးသောတာပန်နှစ်သမီးဖြစ်ပါလေ။အငယ်ပြန်မြတ်ရှိကြ။အဲဒါကြောင့်ဒဂရမတို့သစ္စာဖြင့်မသိသေးအောင်လုပ်ပါဆိုတာဆရာဘုန်းကြီးကအမိဖဆင်းညာကမဏိကိုမောင်နှမဆိုတာမတော်ဘူးဒီမျိုးမရှိလို့ဘုရားကလည်းဟောထားပါလေ။ဆရာရင်ဝင်ထဲရောက်တော့ငငနဲ့ရောက်ကြတဲ့နတ်သားနတ်သမီးတွေဟာလေသူတို့မှာပြီးပြီဆိုတော့တရားကလည်းပြီးပြီဆိုတော့ဝန်းထဲမှာပိတ်ကြံပြီးပြီဆိုတော့အဲ့ဒီပြီးပြီကလည်းမရှိဘူးနော်ပြေမန်ဆိုတော့ပလိတ်ကလည်းမရှိဘူးပုဂ္ဂိုလ်ပြီးဆိုတော့လည်းနတ်မှာမရှိဘူးအဲ့ဒါကြောင့်သူတို့မှာငံမျိုးလုံးနဲ့ဖွင့်ကြည့်လိုက်တဲ့အခါလူတွေကထုံပါလာတဲ့
ဆရာသမားပြောလိုက်တဲ့သစ္စာကိုကိုယ်ရင်းနဲ့သစ္စာလေးဟာဟိုကျတော့ရှင်းရှင်းလင်းလင်းမြင်ပြီးဒီကာရဒကာကျဲသောတာပန်ဒကာကနာဂံယန္တတော်ဖြစ်နေတယ်။အဲဒါကြောင့်ဘုန်းကြီးတွေဓမ္မတွေငါပြေးရမှာမကြောက်တော့ဘူးဟေလို့အဆုံးချက်ချက်ချရ။ဒါတော့ပြေးရမှာပေါ့ဗျာ။ကြောက်နေတော့ပြန်မပြေးရတော့ဘူးဆိုတော့အဆုံးချက်ချက်ချသစ္စာပြည်ပြည်သားပုဂ္ဂိုလ်ဖြစ်သောကြောင့်မယုံလို့ရှိရင်ဓမ္မတွေဒီခန္ဓာကိုယ်ထဲမှာကိုယ်ခန္ဓာကိုယ်လက်သေးလေးနဲ့ကိုယ်လိုက်တော့နာမှုလေးတစ်ခုဒုက္ခတွေပေါ်လာဘူးပေါ်ပြီနာမှုလေးကပျောက်ကုန်မတော်ဘူးလားအင်းဒါပြန်သူပေါ်လာကဖြစ်တာပျောက်တာကပြက်တာဆိုတော့ဒါသစ္စာလေးပါလေအော်ဒါပြန်တို့နာရာလေးရယ်ပေါ်ပြောက်ရားရာလေးရယ်ပေါ်ပြောက်ကောင်းတာလေးရတယ်။အဲ့ဒါသိရင်သစ္စာသိတာ။ဒါသစ္စာသိတာပဲဆိုတော့ခွန်ကြီးတို့တရားဓမ္မတွေလေးလေးစားစားမှတ်လိုက်ကြပါ။အဲ့တော့သစ္စာကသစ္စာ၊သိတာကမဂ္ဂသစ္စာ။အဲ့ဒီသိတော့အချိန်မှာပဲတရားရှင်ဘောဘောတုလာသူတို့ကိလေသာကပေးပြီ။ဒါလို့ဖြစ်အောင်မက်တစ်ချိန်ပေါ်လိုက်တဲ့အချိန်ကြီးအမတမအပြင်းပြရတယ်ဆိုတာပေါ်ကြကျဲတော်ရင်ဒီရာလေးနှောင်းပြန်ဒီကရဖြစ်စေပြေသွားပြီဆိုတော့သုဝတိရောက်ပါတယ်ပြီးကျေတရိပ်သွေးကြည့်ရှိတဲ့နတ်ဖြစ်တော့ဉာဏ်နဲ့ပြန်ပြီးဒီကရဖြစ်ခြင်းနဲ့ကရိယာတော့ကြောင့်တခါကျေဒုက္ခနာသူပြန်ကြည့်လိုက်ပြန်ကြည့်လိုက်ရင်လည်းဟာဒုက္ခသစ္စာကြီးအစ်စ်ပြန်ပြည့်နေပါဘောလားလို့ပြလိုက်ရင်လည်းတည်နေတယ်။နတ်ညာကပြည့်စည်တဲ့သွေးတွေမဖုံးနဲ့ွဲ။ဆက်နေတဲ့ဉာဏ်နဲ့ကြိုက်တော့တခါရင်သောတာပတိမဉဏ်ဖြစ်သွား။တပူရရှိရဲ့။ဒါတော့ဖြင့်ဒီကံမှာဒကာဓမ္မတွေရင်ဝင်ထဲမှာသောတာတော်မတည်သေးတခါကြည်တော့ကြည်တန်ရဲ့အကျေရမတည်ကြဘူးသာလဲမပူပါနဲ့လို့အင်္ဂုတ္တပါဠိတွေကဟောပြတယ်။ဒိဏ္ဏံဗဒကာဓမ္မတွေရင်ဝင်ထဲတည်ရင်ကြည်နော်မတည်လို့ရှိရင်လည်းမပူပါနဲ့ကွာတဲ့။နတ်ပြည်မှာဒီတော့သာဝေသနာပြည်ပဲသာပါတော့ဒကာကျွဲ့။လူပြည်မှာနှစ်တရာမှသောဇဉ်တော်ရင်းနာကတည်းရရှိကြတယ်။ကဲလူပြေမှာအနည်း2000ဆိုတော့တော်ရင်းနာကရဲ့20မနေဘူးလား။ကဲဒီပါဏာ2500ဆိုတော့သူတို့မှာရေပေါင်းအစိတ်ကျော်ကျော်လေးရှိတယ်။ဘုရားပရိနိဗ္ဗာန်သံဃာတော်ရင်းနာနတ်ပြေနတ်တယ်နဲ့ဆိုတော့ရေပေါင်းဘလောက်ရှိသေးလဲ။အစိတ်နဲ့နိုင်ပိုင်းကြီး။ဒါပဲရှိသေးတော့ဥမာတော့ရဲ့အစိတ်ကြည့်သေးတယ်သူဘုရားတရားမနာရတာနတ်တွေကအရစိတ်သာကြည့်သေးတယ်ဆိုပြီးသူတို့တရားတွေကတော့ယဉ်နေနေတဲ့အတွက်ဘုရားကျွယ်မမေ့သေးဘူးပေါ့ဗျာအဲ့တော့နတ်သဘင်ရှိဝေးကြတော့ဖန်ကဒီကသစ္စာသိသွားတဲ့ပုဂ္ဂိုလ်များတရားနာရတော့သူတို့ကသစ္စာတရားဟောရနေကြတယ်အဲ့ဒီမှာရင်ဝင်လည်းမတည်ပဲနဲ့သစ္စာတရားဟောတဲ့နတ်ဗံဘွဲမှာပဲနာလေးရပြန်လို့ရှိရင်လေခေါင်းကသိစိတ်ကလေးကိုးကြည့်မရှိတဲ့ဉာဏ်နဲ့သုခနာကြည့်လိုက်တဲ့အခါအဲ့ဒီတရားပွဲတွေမှာလေဒကာဓမ္မတို့သောတာပန်ဒရာဂံနာဂံဖြစ်နိုင်သေးတယ်ဆိုတော့နိဗ္ဗာန်ပါချက်နိဗ္ဗာန်ပါကရင်ဝင်တယ်နော်နိဗ္ဗာန်ဘက်ကရင်ဝင်တဲ့သောတာပန်မတည်လို့ဒီအနာရဲ့ဘွဲမှာကြည်ရပါဘူး။အာငယ်ပြာပါရတာ။အာငယ်ပြာကဒကာဓမ္မတွေဘုံဟောတာကိုသစ္စာလို့မသိမှတခုသာအာငယ်ပြာကောင်းအခုတော့ဘုန်းကြီးဒကာဓမ္မတွေဘုန်းကြီးကသိချာမနေ့တိုင်းတဘောပါပြောနေတာပဲနေ့တိုင်းကြည်နေတာပဲဒီညီကမွန်ဝါတွေကိုတကယ်သိဖို့နေတာပဲရတာပါသစ္စာဒုက္ခသစ္စာသူတို့လျှောက်တယ်နာရပါသစ္စာဒုက္ခသစ္စာတွေလျှောက်တယ်ဘယ်စိတ်ကလေးပေါ်လာလို့ရှင်ပေါ်ပြောက်သွားတာပါသစ္စာတွေအဲ့တော့ခင်ဗျားတို့ဘယ်လိုနှလုံးသွင်းတယ်ဒီသစ္စာတွေကမြင်ရမှာအဲ့တော့ဒီတရားနာနေတဲ့ဒကာဓမ္မတွေကမြင်ပြီးသာသိပြီးသာပုဂ္ဂိုလ်တွေဖြစ်နေသောကြောင့်ခေါင်းကရင်ဝင်ထဲ၌လည်းကြည့်ရမယ်တရားနတ်ပင်တရားပွဲ၌တော့
ဒီလိုမတည်သေးတော့အင်္ဂုတ္တပါဠိတော်ကြီးကမပူနဲ့တဲ့မဲတရားဓမ္မတွေအတွက်သစ္စာသိထားရင်မပူပါနဲ့ဓမ္မတို့အာသေးတာမဟုတ်ပါဠိတော်အတိုင်းပြောနေအာသေးတာမဟုတ်ဘုရားကိုယ်တော်တိုင်အမြင်ကြီးကြီးနဲ့ဟောပြီးပြောနေတာလို့လည်းမှတ်လို့ရှင်းပါအဲ့ဒါကိုလည်းဒီထဲမှာအခုရပါလုံးနေတာလည်းခင်ဗျာမနေ့ဆယ်နေ့လောက်ပြီးတော့ ဒီပုဂ္ဂိုလ်တွေကဥလာဘုရုဒီထက်ကသောတော်သေးကြပါဘုရားအဲ့ဒီသင်ရတဲ့ပုဂ္ဂိုလ်တွေကတဲ့နတ်ပြည်မှာရောက်နေနှင်းကြပါဘုရားအရိယာတွေဖြစ်နေနှင်းကြပါဘုရားအဲ့ဒါအခုတရားဓမ္မတွေကဘုန်းကြီးတွေဓမ္မတွေကအင်းဒီနေ့ကနေ့ပြန်လာမသေးနိုင်ဘူးဟိုဘက်လာလာမပြောတတ်ဘူးပြင်မဲ့ပုဂ္ဂိုလ်တွေပါသေး အဲ့ဒီပါတဲ့ပုဂ္ဂိုလ်တွေကတော့သုတ်ပြီးတော့သစ္စာနာကားတဲ့နတ်ပြည်ရောက်သွားမှန်ပါဗျာနတ်ပြည်ရောက်သွားတော့ဟဲ့အရင်သိနေတဲ့ပုဂ္ဂိုလ်တွေခွင့်ရဓမ္မတွေအရင်သောတာပန်တရားနာဂံကြီးတဲ့ပုဂ္ဂိုလ်တွေကနတ်ပြည်ကနေပြီးတောင်းနေတော့သူတို့ကလည်းပြန်လာကြည့်တာဟုတ်ဗျာအင်းဒီရောတရားဓမ္မတွေလည်းသုတ္တေမနေသေးတော့လိုက်သွားတဲ့အခါကျတော့ဩငါမိတ်ဆွေတရားနာပဲလာပြီ အဲ့ဒါတရားနာပဲလာပြီတို့မြတ်ဗုဒ္ဓဓမ္မဆရာတော်မှလာရှင်မတို့အတူတူသစ္စာတရားတွေနားနေကြတဲ့ပုဂ္ဂိုလ်တယောက်ပေါ်လာပြီဆိုရင်အရင်ရောက်နေတဲ့ပုဂ္ဂိုလ်နတ်ရှင်မမေ့နဲ့တော့မက္ကန္တာဖြစ်ပြဒုက္ခသစ္စာကလို့လက်တို့ပြီးနတ်ရှင်ဟောတယ်အဲ့ဒီဟောပွဲမှာလဲတရားဓမ္မတို့သောတာပန်တရားကကြီးကြံတာပဲ ပူဇော်မယ်ရှိရအဲ့ဒါကြောင့်ခန္ဓာကိုယ်ရောက်ပြန်ဘုရင့်မပိုင်ကြီးဖြစ်နေတော့ရတယ်။တရားမှာဆိုတာရတော့ဖြင့်သရင်ကျွတ်တယ်ဆိုရက်ဒီဘက်ဒိုးတာပဲ။ဒိုးရင်ဒုံညာတော့လဲဘုန်းကြီးတရားဓမ္မတွေကဩသို့သစ္စာသိပြီးတာပုဂ္ဂိုလ်တွေမို့ဒီဘဝလဲသစ္စာသိနိုင်တယ်မသိတယ်မပူပါဘူးဟာ။သို့သိကြလား။တဲ့ ဒဂရမရေရင်္ဂမေပါလေသောတာပန်တည်နိုင်တယ်နတ်ပြန်ပါလေတရားတရားဘုရားပြိဋိဘံသံတရေပေါင်း25နဲ့9ရက်နဲ့နိုင်ပိုင်းမှာရှိနေသောကြောင့်ဟောမှာသစ္စာတရားတွေဟောနေတဲ့နတ်တွေကလည်းရှိလို့နတ်ကဘယ်ရှိဝေးသွားလို့အဲ့ဒီတရားနာရတဲ့အချိန်မှာလဲသောတာပန်ဒဂရကအနာဂံရဟန္တာဖြစ်နိုင်ပါလေ ဖြစ်တဲ့တရားမဟုတ်ဘူးနော်သစ္စာတရားနာရမှာသစ္စာကအရေးကြီးဆုံးဒါကြောင့်ဓမ္မတွေကတော့လူကြိုက်ကြတယ်ဒါကြောင့်မိသွန်တရားသိစရာတွေထဲမှာဆရာဘုန်းကြီးတွေလာပြီးကာလာမြည်ကြတော့အော်ဒီနေ့သိရတယ်သိတာဖြင့်သူ့ဘာမှဆွေးနေရမရှိတယ်သိပါလားလို့ဘုန်းမြတ်တို့ကြားစမ်းပါဘာမှမဆွေးနေရရဲ့ကျင်းနေနဲ့နေပါ ရဲရဲကျင်းနေတဲ့သေးပါဘာမှကြောက်ကြမရှိဘူးဆိုတာသေးသေးချာချာမှတ်ပါဓမ္မတွေအမတန့်စေတနာနဲ့အမတန့်ဖျားဟောအမှန်ကြီးကိုပြောနေပါတယ်ဒါဒီလိုမှမတည်သေးဘူးဆိုလို့ရှိရင်ဖြင့်နတ်ပြည်မရောက်ပြီးတော်တော်လေးလူလားမြောက်လာတဲ့ခါကျလို့ရှိရင်ကိုယ်နဲ့ပြပါ အဲဒီကုဏကလေးတွေလည်းဓမ္မတို့ဆက်ခနဲ့ဆက်ခနဲ့နတ်သက်ရှိလို့ကြောက်သွားတယ်ရှိတယ်ပေါ့ဗျာ။အင်္ဂါရောရဟန်းသံတော်လည်းဘုရားဗျာမောပဲနဲ့ဒီကသစ္စာတရားနာပြီးသားပုဂ္ဂိုလ်လည်းဩဒုက္ခသစ္စာမို့ဒုက္ခရောက်သွားတာကိုသိပြီးကိုကသောတာပန်ဒါရဂံနာဂံသိကြတာပဲ။အဲဒါဘုရားဓမ္မတွေမှာကိုပြောတဲ့၄ချက်ကိုဗိုင်းဗိုင်းနိုင်နိုင်ကြည့်ခရီးသင်ကိုရမရကြီး အင်္ဂုတ္တပါဠိတော်ကြီးပါသေသေးချာချာဟောထားတဲ့တွေ့ရုပ်ဖြင့်ယခုမသိသေးတဲ့ပုဂ္ဂိုလ်ကသိအောင်လို့ပြန်မလားသိသေးတဲ့ပုဂ္ဂိုလ်ကပွားတာနေပါအခုမဆိုင်သေးသေးတယ်ကောင်းတာပဲအာဒုတိယဘုရားမှာယင်ဝင်ထဲမှာဆိုင်တယ်ကောင်းတာနောက်တစ်ပိုင်းရှိဝေတရားဘုရားမှာဆိုင်ရင်လဲနောက်
ကိုယ်တငယ်ချင်းတွေကတရားနာပဲလက်တွေကလာပြီးကိုယ်သတိပေးလို့သစ္စာတွေနှောင်းကြမ်းလိုက်လို့မဆိုင်ကိုဆိုင်ချက်လည်းကောင်းတာအဲ့တော့ဒီဓမ္မတွေမာတဲ့ကိုယ်တငယ်ချင်းတွေနတ်ပြည်မှာတရားကျွေးမနေတော့ဒီတရားဘောကလည်းလူများတဲ့တရားဘောဖြစ်တော့ဒီတဲ့ပုဂ္ဂိုလ်ရဲ့သေးလို့ရောက်နိုင်ကြပြီကိုဗျာရောက်နိုင်ကြတာဒီကဓမ္မဒကာဓမ္မတွေပဲမျော်လင့်ဘုမိတ်စီတွေပဲတော့လာပါမယ်လာရင်ကလေးများလို့ပဲလေနတ်ရှင်အင်းတို့ဆရာဘုန်းကြီးတော်ရဲ့ဒီကနာဒုက္ခသစ္စာလေးဟာသံသမလားဆိုတာကလေးကျန်တာလက်တို့ပြီးပြောတယ်အရင်ဒီနည်းတဲ့ပုဂ္ဂိုလ်တွေကလာလာလက်တို့ပြောပြောသူများတဲ့ညာကဒီကအချိန်ကလည်းအတေဝနာကပါပြီးသားဖြစ်နေတော့ကြောင်းဘုန်းကြီးတွေဓမ္မတွေမှာတဲ့ပြောလို့ကြားလို့ကြားလို့ဉာဏ်နဲ့တဲ့ဇမ္မာရောသတ္တဗံဒရာယနာရယနာဖြစ်ကြတာပဲအဲ့ဒီတော့ဘုံမှာလည်းမိတ်ကောင်းနေရှိတာကဓမျိုးဆိုတော့အားလုံးကဓမ္မတွေကိုယ်ရပင်ရဆွေးရရှိသေးရဲ့အဲ့ဒါကြောင့်အာဒီရှင်းရှင်းများတယ်ဆိုတာဒရာဥလဘုရုမောင်ဘတော်တို့ခေါ်တော့ပါတယ်ဆက်ရင်းနေဟောတဲ့တရားမှာအင်္ဂုတ္တပါဠိတော်ကြီးမှာကိုယ်တော်တိုင်ဟောလို့သစ္စာသိသေးတဲ့ပုဂ္ဂိုလ်များပူဇော်မရှိပုံကိုပြလိုက်တာ။ကျင်းမလား။ပါဠိဒီမှာသစ္စာသိသေးလို့ရှိရင်ဘာမှပူဇော်မရှိဘူးဆိုတော့ခွင့်ပြုရပဲ။ဒီနေ့မှလာတဲ့ပုဂ္ဂိုလ်ဒီနေ့မှကျုံတဲ့ပုဂ္ဂိုလ်တွေလည်းသစ္စာသိတယ်သိဖို့ရရင်းကိုပဲဒါကြွယ်ပြန်ပြီးပြောပါမယ်။ပြန်ပြီးပြောပါမယ်တဲ့ဓမ္မတွေပြိဿသမုပ္ပါကြီးကိုကြည့်ကြပါ။အာလမဓမ္မတွေသစ္စာသိဖို့ပြောတော့မယ်။သစ္စာသိဖို့ပြောတော့မယ်ဆိုတော့ဓမ္မတို့ပြိဿသမုပ္ပါဟာရေးထားတဲ့ပြိဿသမုပ္ပါလားလို့မေးတော့မဟုတ်ပါဘူးဓမ္မတို့နော်ခန္ဓာဖြစ်ခြင်းဒဂရမတွေတရားနာတဲ့ဒဂရမတွေခန္ဓာဖြစ်ခြင်းပဋိစ္စသမုပ္ပါလို့ဖွင့်လိုက်ကြပါရေးထားတာလားကိုယ်ခန္ဓာဖြစ်ခြင်းလားဦးဖို့တန်လိုက်တာဩဒီဥစ္စာစာရဲကဒီလိုပါတယ်လို့မဟုတ်ပါဘူးစာကဒီလိုပါတာမဟုတ်ပါဘူးဒဂရမတွေခန္ဓာကဒီလိုဖြစ်တယ်သာရဒီလိုပါလာလားခန္ဓာကဒီလိုဖြစ်တာလားအဲခန္ဓာကဒီလိုဖြစ်တော့ယခုဘုရားလူရှင်ချင်းနေတော့ဒီလည်းသိပြီပါတို့တော့အစလေးစတဲ့အနေနဲ့ပြောပါဦးမယ်ဒါဓမ္မတို့နောက်ဘုရားကအဝိဇ္ဇာဆိုတဲ့သစ္စာလေးပါမသိကြဝိဇ္ဇာနဲ့နေခဲ့ကြနောက်ဘုရားကဘာနဲ့နေခဲ့ကြသစ္စာမသိတဲ့အဝိဇ္ဇာနဲ့နေကြရနော်နေကြရတဲ့အခါကျတော့ဘုန်းကြီးတရားဓမ္မတွေဒီတဲ့သစ္စာမသိတော့ရောရာအရှင်ဘုရားပါတာဆိုရဲကုသိုလ်လုပ်တယ်လည်းပြုပါတယ်ပြုလို့ရတယ်ဆိုတော့သင်္ခါရပေါ့ဗျာဒါပြမသိလို့ကုသိုလ်လုပ်ကြည့်ရှင်းမလားလောက်ဒီစကားတရားဓမ္မတွေကုသိုလ်ရိုးရိုးလုပ်တာလားတဲ့နောက်ဘဝလူဖြစ်ခြင်းတော့လောက်တာလားဆိုတော့မေးရင်မနဲ့ပြောပါအာဒါပြန်လူဖြစ်ခြင်းနဲ့အကုသိုလ်တခါရလည်းပါတယ်ဒါပြန်ကုသိုလ်တန်ကုသိုလ်နဲ့လောက်တယ်သူလည်းတောင်းတယ်ဆိုတော့ဘုရားဓမ္မတွေနိုင်တဲ့ကုသိုလ်အကုသိုလ်ရောတယ်ကုသိုလ်လောက်တာကကုသိုလ်လူဖြစ်ခြင်းနဲ့တဏှာအဲကုသိုလ်နဲ့တဏှာနဲ့ရောအော်ဘယ်နဲ့ကြောင့်ရောပါလိမ့်မလဲလို့မေးတဲ့အခါကျတော့မသိလို့ဒကာရမကရောမိတာဘယ်လိုပါလိမ့်လဲမသိလို့ရောမိကြရှင်းကြဘယ်နဲ့ကြောင့်ရောမိကြပါမသိလို့ရောမိကြနော်ရောတယ်ဆိုတဲ့ကဝိညာဉ်ပြည့်စရာဟောမသိလို့ရောတဲ့တဏ္ဍာရဖြစ်သွားဒကာကျော်ဖြစ်သွားရဲ့ဘုမာရတဲ့ပြိဿသမုပ္ပါဒါသစ္စာကုသိုလ်တွေကိုလည်းဒကာရမတွေဉာဏ်နဲ့ကြိုက်ပြီးကြည့်ကြပါနော်ဒါရပြန်ဒါကနောက်ဘဝကအဝိဇ္ဇာပြည့်စရာသင်္ခါရလုတ်ခဲ့တယ်မလုတ်ခဲ့ဘူး
လောက်တော့တဲ့အခါကျတော့ဝိညာဉ်ကဘာလို့ဆိုတော့ဒီလာရှိတယ်ညာနေလေးကြတော့ကိလေသာဝော့ဝိညာဉ်ကိလေသာဝော့ပါတယ်ပြန်မလားသင်္ခါရကကမ္မဝော့ဩကိလေသာဝော့နဲ့ကမ္မဝော့လောက်ခဲ့ကြပေါ်ကြမသိတာကဘာဝော့ပါလဲကုသိုလ်ပြုပြီးဆူတောင်းတာကဘုန်းကြီးတရားဓမ္မတွေနောက်ဘဝကတော့သစ္စာမသိကြတဲ့အတွက်ကိလေသာဝေါ်နဲ့ကမ္မဝေါ်ပဲလောက်ခဲ့ကြတယ်။ဒါကြောတာကခရင်ဟောတာနဲ့မတူဘူးလို့ပြောတာ။ဒါကဝတ်ကိုမူတဲ့ဟောတာ။ဗာမူတဲ့ဟောပါလို့ဝတ်ကိုမူတဲ့ဟောတယ်လို့သေသေးချာချာမှတ်ကြပါနော်။သစ္စာမသိတာကဘာဝတ်တယ်။ကုသိုလ်ပြုပြီးဆူတောင်းတာကတရားဓမ္မတွေလည်းဝုတ်ပြဆန်လိုက်တာလည်းလွန်တော့ကိုလုတ်ခဲ့တာလည်းဝုတ်နှစ်ပါးလုတ်ခဲ့ဘယ်တော့ကလုတ်ခဲ့ပါလိမ့်မလို့ဆိုလွန်နေပြီးတော့တိတ်ကြလာတာဘယ်တော့ကပါလဲဘာလို့လုတ်ခဲ့ပါလဲဘာသာဒီနေ့တရားကတစ်မျိုးဝုတ်နဲ့ကျင့်ကြတယ်တရားကျေသဘောပါလားနောက်ကဒကာဓမ္မတွေကဒကာဓမ္မတွေမသိခင်ဘုရားကလုတ်ခဲ့တာတွေနော်မသိခင်ဘုရားကလုတ်ခဲ့တာတွေကအဲမသိတဲ့ဝိညာကသိလာဝေကုသိုလ်ပြုပြီးဒကာရလူပြေထူတောင်းတာကဒါကြောင့်ကမ္မဝေါကနှစ်ပါးလို့ဆိုလိုက်နော်သိလာဝေါကတော့သုံးပါးပေါ့ဗျာဒါသုံးပါးသာထားပါတော့သုံးပါးဒီကြိုးတန်းလိုက်ပြီးကြတာကဓမ္မကိုသိမှဆိုရင်တဏှာဥပါဒံထဲတာပါပဲ။ဒါဆိုရင်ကိလေသာဝေါ်နဲ့ကမ္မဝေါ်လုတ်ခဲ့တဲ့တွေ့တဲ့ဒကာဓမ္မတွေကသိပါတယ်။သိပြီးသုတေပြီးကြလားသွားတဲ့အခါဟောဒီဒကာဓမ္မတွေဝိညာဉ်ဆိုတော့ပြိတ္တိဝိညာဉ်ပြိတ္တိနေရပါတယ်။ပြိတ္တိနေရင်နာယုတ်ပေါ်ရ။နာယုတ်ပေါ်လို့ရှိရင်လက်ရှိနာနာကောင်းလျာကိုယ်စိတ်မလာဘူး။ကိုယ်စိတ်ကရင်ဖတ်တာ။ဝေဒနာ။ဘာလို့ကြောက်ခန္ဓာ၅ပါး။ဩတရားဓမ္မတွေဒီခန္ဓာ၅ပါးဘာသစ္စာ။အေးဘုန်းကြီးတရားဓမ္မတွေကုသိုလ်လည်းပြုပြီးကြလားအကုသိုလ်တဏှာနဲ့ဆူတောင်းလိုက်တဲ့အတွက်ခန္ဓာ၅ပါးဒုက္ခသစ္စာတရားဘယ်ရှိများရောက်ကြပါလိမ့်မလို့ဆိုတော့ယခုသိစုတ်ပါဟောတရားနာနေတာတွေဘာသစ္စာလဲဟောဒုက္ခပါဗျာဒါကြောင့်သစ္စာသိစေခြင်းလေဆိုတာပေါ်ကြပါကိုယ်တရားနာနေတဲ့ခန္ဓာငါးပါးရှိရအတိတ်ဘဝကဒီနှစ်ခုပြုလုပ်ခဲ့တဲ့ဒီညမှာသေပြီးအကြောင်းကျဆက်ပြီးဒီဒုက္ခသစ္စာခန္ဓာငါးပါးရလာပေါ်ကြဒါဖြင့်ခန္ဓာငါးပါးဘာသစ္စာတရားလဲဩဒီလောက်ဆိုလို့ချင်းတရားဓမ္မတို့သစ္စာသိအောင်ဟောပြီတို့သစ္စာသိအောင်ဟောရလို့နာရလို့ရှင်းတယ်ခန္ဓာငါးပြောခဲ့တဲ့အချက်တွေဟာတို့သေးသေးချာချာနတ်ပြည်တွေရောက်ရှင်းတဲ့သောတာပန်ကြီးသို့မဟုတ်လို့ရှင်းတဲ့ခဏနေမှာတရားနာမှာကြီးသို့မဟုတ်လို့ရှင်းတဲ့အရင်ဦးတဲ့လူတွေကနတ်ပြည်ရောက်နှင်းပြီးကြလာတို့သွားတဲ့အခါသူတို့ကလက်တို့ဟောတာနဲ့ကြီးဆိုတာတွေကမရှိဘူးလားဘုရားကိုရာပြီးသားနှလုံးသွင်းလို့ကြီးတာရောမရှိဘူးလားအဲဒီကတော့ကြီးပြီးကြလာနေတော့ဒီကသိထားဖို့အရေးဟာစိတ်နံပါတ်အရေးကြီးဒရာဇရိယသူ့ကိုရေးတာဒီကသူ့မှာဟိုလေးချက်သွားတိုးဒါကြောင့်ဘုန်းကြီးတို့ဒကာဓမ္မတွေဘယ်လိုပဲအဲ့အဲ့ဘယ်လိုပဲလူတွေကချက်ချက်ကြိုးစားပြီးရှိပါကြိုးစားပြီးသတ်ပါဒါကြွတိုက်တွန်းရကျေစီပါလို့ရှိတဲ့ပုဂ္ဂိုလ်ကိုရကျေစီပါလို့ရှိတဲ့ပုဂ္ဂိုလ်ဆိုတာဒကာဓမ္မတို့တိုက်တွန်းတာကိုဘုန်းကြီးကလည်းလွန်လွန်းတယ်လို့မဆိုလိုက်ပါနဲ့ကိုကကိစ္စမပြီးသေးလို့ဒါလို့တွန်းတာကိုလို့သာမှတ်လိုက်ပါပြန်မလားကိုကကိစ္စကလိုနေသေးလို့တွန်းနေရပါတယ်ပေါ်ကြပေါ်ပါလေတဲ့ကဲနာပြန်ဒီကသိရသာဝတ်တွေလောက်ခဲ့တဲ့အတွက်ဒီသိရသာဝတ်နဲ့ကာမဝတ်လောက်ခဲ့တဲ့အတွက်ဟောဒီ
ဒဂရမတွေဝိညာဉ်နဲ့သလနာဖသဝေဒနာဆိုတဲ့ယခုတရားနာနေတဲ့ခန္ဓာ၅ပါးဒုက္ခသစ္စာရှင်းလားဒုက္ခသစ္စာကိုဝတ်တော့ဘယ်သဲသွမ်းမတော်တော့မဲတော့ဝိပါကဝတ်သဲသွမ်းလိုက်ပါအကျိုးပေးပြီဒုက္ခရင်းနဲ့အကျိုးပေးသဘောကျအဲ့တော့ဝိပါကဝတ်ဖြစ်ပြီကြတာနေတော့ဒဂရမတို့အခုဝတ်တဲ့နေတဲ့ခန္ဓာကိုယ်ကြီးအနာကိုကြီးဒီတရားဓမ္မတို့ကောင်းကောင်းရထားတာလားဝတ်သင်နေတာလားဟောဟောသင်မှာပဲတရားဓမ္မတို့သုတ္တဝဝနာကမ္မဝောလုတ်ခဲ့ပါသေရင်းရှားမှန်းနေဒီဝိပါကဝဟာရရလားဒါဖြင့်ဒီခန္ဓာကြီးကဘာဝတ်ပါလိမ့်ရဝိပါကဝတ်လို့မှတ်လိုက်စမ်းပါတရားဓမ္မတို့ဘာဝတ်ပါလိမ့်ဝိပါကဆိုတာအကျိုးပေးဝတ်တာဆိုတာကလုံးတယ်အကျိုးရင်းဖြင့်လုံးသေးနေပေါ့သဘောကျလားအကျိုးရင်းဖြင့်လုံးသေးနေပြီတရားဓမ္မတို့ဒုက္ခကိုပင်လေဝင်းနေပြီသာဝတ္ထုမျိုးကိုဆွေမျိုးကိုနဲ့မင်းတို့ဆိုးမှုတွေနဲ့တရားဓမ္မတွေဒုက္ခပင်လေဝင်းနေတဲ့ဝိပါကဝေကြီးရသူသိနေတာမှဟုတ်ကြရလားဟုတ်တယ်တဲ့ဒါပြန်ဝိပါကဝေဟာဘာသစ္စာပါလဲဒါပြန်ဘုရားဓမ္မကြီးသာဘူးလားလဲအင်းဒါဒုက္ခသစ္စာပဲညာနောင်းကုန်လိုက်သမီးဘူးလားယင်းမင်းဘူးလားယင်းဒုက္ခသစ္စာပဲသိဆောင်ကုန်ချင်တယ်နောင်းကုန်လိုက်လို့ရှိရင်ဒါသစ္စာသိတာပဲသဘောပါဒါဖြင့်ဝိပါကဝတ်သဲမှာဘုရားဓမ္မကြီးနှလုံးကွင်းရမှာနှလုံးမကွင်းလို့ရှိရင်ဘုရားဓမ္မကဟောဒီမှာကနာဥပါဒံဆိုတော့ကိုယ်ခန္ဓာကိုယ်ခင်းတဲ့ကနာဥပါဒံကံဒီလာလုံးမယ်မလာဘူးလားလာရင်ငါဓမ္မတို့ဟောတာသုလိသာဝနဲ့ကမ္မဝတ်ပြန်ဖြစ်တယ်တော်ပါမတော်တော့ဒါရီယပါသစ္စာလုံးအဲဒီဉာဏ်ဉာဏ်လေးစားပြီးဒီကရာဩဒုက္ခနာရဲ့ရုပ်ရုပ်ကလေးပေါ်တဲ့ဒုက္ခသစ္စာနာလေးပေါ်ဝေဒနာလေးပေါ်ဘဝလေးပေါ်မြတ်စိတ်ကလေးပေါ်ရဲ့အင်းကြားတဲ့စိတ်ကလေးပေါ်ရဲ့နှာခေါင်းစိတ်ကလေးပေါ်ရဲ့သားစိတ်ကလေးပေါ်ရဲ့ရားတဲ့နားတဲ့ကောင်းတဲ့စိတ်ကလေးပေါ်ရဲ့ကြံနဲ့တွေးတဲ့စိတ်ကလေးပေါ်ရဲ့ပေါ်ရဒုက္ခသစ္စာကြီးတွန်းလိုက်အဲ့တော့ပေါ်ရပါသစ္စာလေအဲဒီသံဃာတွေကပေါ်လာတာဒုက္ခသစ္စာကြီးလို့နှလုံးပေါ်လိုက်ပါသိကြလားအဲ့တော့တတိယကိုသစ္စာမသိသေးပါဘူးဗျာလို့ကြောက်မလားခန္ဓာတွေကပေါ်ရဒုက္ခသစ္စာကြီးလို့ပြီးတာနဲ့ပြီးပါပြီဗျာလို့ကြောက်ကြပါနော်ခန္ဓာတွေကဘာပေါ်ပေါ်ဘာသစ္စာအဲခန္ဓာတွေကဘာပေါ်ပေါ်ဒုက္ခသစ္စာဆိုတော့ဒီလိုမှဒုက္ခသစ္စာဖြစ်နေတော့ဒီခန္ဓာတွေကရတဲ့ဒုက္ခသစ္စာမြင်တဲ့ဒုက္ခသစ္စာကောင်းတဲ့ဒုက္ခသစ္စာဘာလို့လဲဒီလိုလုံးကဒုက္ခသစ္စာကောင်းတယ်ဘာလို့ဒုက္ခသစ္စာကောင်းတာလေမြဲတာလေမေးတော့ကောင်းပြီးကြောက်ပါကြောက်ဒုက္ခနဲ့ပြတ်ဒုက္ခနဲ့မကျုံအဲ့ဒါကြောင့်ဘာပေါ်ပေါ်ဘာသစ္စာအဲ့ဒီကဲဆိုဒကာဓမ္မတွေကဒုက္ခသစ္စာကိုဤကဲဆိုသိထားတော့ဩဒုက္ခသစ္စာဆိုတာတခြားလားမှတ်တယ်ခန္ဓာကြီးတွေကဒီလိုလုံးကဒုက္ခသစ္စာဖြစ်နေတော့သူတို့ကြောက်ကြခန္ဓာတွေကပေါ်လာတာလဲဘာသစ္စာဆိုကြသိအောင်လုပ်တော့သိအောင်လုပ်ပါရတဲ့ဒုက္ခသစ္စာနားတဲ့ဒုက္ခသစ္စာစားတဲ့စိတ်ကလေးပေါ်လိုက်အေးကြားတဲ့စိတ်ကလေးပေါ်ကုသိုလ်လေးပြုခြင်းနဲ့စိတ်ပေါ်ရင်မေတ္တာလေးပို့ခြင်းနဲ့စိတ်ပေါ်ရင်ဒုက္ခသစ္စာရေပေါ်တာဒုက္ခသစ္စာလို့ဘုန်းကြီးတို့ဓမ္မတွေကလေးလေးဆော့ဆော့တာမှတ်လိုက်ပြန်မလားဘာကြောင့်လဲဆိုတော့ခန္ဓာ၅ပါးစေနေသုံးလေးနာခန္ဓာ၅ပါးဘာသစ္စာအဲ့တော့ကိုယ်ခန္ဓာကြီးဒုက္ခသစ္စာဆိုတဲ့ကိုကအော်ငါသစ္စာသိပြီငါသစ္စာသိပြီလို့ဆုံးဖြတ်ကြချလိုက်ကြမှာအမေစားခြင်းနဲ့စားခြင်းနဲ့ဒီလိုပါလားဝါလာတဲ့ကဝါလို့အိုးရင်းနေဖြစ်တာပါလို့ဝါလာလို့အရင်ဓမ္မနဲ့ရဲတဲ့လို့အရင်နောက်အစာဟောင်းတွေကအရင်စားထားတဲ့အစာဟောင်းတွေကကျင်းကျင်းနဲ့စွန့်ကျင်တော့ဘာသစ္စာကွာရတာကဘာသစ္စာအော်အိုးရင်းနေဖြစ်တာအဲ့တော့ဒီခန္ဓာလေးပဲတွေ့
ဓမ္မတွေတခြားမှာတွေ့လေရအဲ့ဒါကြောင့်ဒီကံငါးပါးလေးကဘာပဲပေါ်ပေါ်ပါသစ္စာဘူးပဲခြင်းညာပေါ်ပါလိမ့်မလို့ဆိုတော့ရှိလားသစ္ဆုတ်ပါမသိရင်ပေါ်တယ်ဒကာဓမ္မတို့မသိရင်ပေါ်သေးပါလေဟောသစ္ဆုတ်ပါအကျိုးတွေဒါကြောင့်အကျိုးဆိုတော့ကြဝိပါကဝေါ်လို့ဆိုလိုက်ပါလေဒကာရဲ့ခြင်းနာဗလားအော်ဘုန်းကြီးတရားဓမ္မတွေသစ္စာသိကျင်တာကဒီဘဝနဲ့ကိစ္စပြီးစီကျင်လို့သွားတော့သစ္စာသိပြီးတဲ့ပုဂ္ဂိုလ်လည်းသုတ္တိမာတပါဘယ်မှမသွားလို့ဆိုတာရောပေါ်ကြအဲ့ဒါကြောင့်ငါသိရင်ဘာများဖြစ်ဥမာပါလိမ့်မလဲဆိုတာဘုန်းကြီးတရားဓမ္မတွေဘယ်တော့မှမတွေ့နဲ့ဒုက္ခန္တာလေးကပေါ်ပြီးဒုက္ခသစ္စာသိပြီသိတဲ့ပုဂ္ဂိုလ်သိလို့ရှိရင်နတ်သုတိမတပါဘယ်မှမသွားဘူးဆိုတာကိုအေကံဆုံးဖြတ်ချက်ချာပေါ်ကြအာဝိတရားလားသစ္စာသိပြီသံဃာမလဲဘူးဆိုလို့ဟာဆိုတာလည်းပေါ်ကြနေရကြိုက်ကြဗျာဓမ္မတို့ဒီနေ့သတိကျတဲ့နေ့ကြီးမှာဘုန်းကြီးရတဲ့ဓမ္မတွေမှာညံနေလုံးပွင့်ရတဲ့နေ့လာလာလည်းပြီးမယ်နေတကားကြီးမိမိညာကလည်းအလင်းရတဲ့နေ့ဆိုတော့ဖြင့်အလင်းတွေကိုထုံတဲ့နေ့ကျုံတဲ့နေ့ဆိုရင်လွယ်ပါအဲဒါကြောင့်ဖို့တန်လိုက်တဲ့ဖြစ်ချင်းမှဘုရားဓမ္မတွေပြောစရာမရှိပါဘူးယခုခန္ဓာကြီးရပါသစ္စာအင်းဒါကလာပါလေအဲဒီသုပ္ပံဆိုတာတရားရင်မနေနဲ့တရားနာရင်ကိုပါသစ္စာတရားနာရင်ကိုနာရလည်းဒီပတ္တိသာအိုက်ကြအောင်အင်းဒီကြည့်နေရတဲ့မျိုးလုံးကြီးရအောင်အင်းဒုက္ခသစ္စာယူတော့သူလည်းကြည့်လိုက်ကြက်လိုက်ကြည့်လိုက်ကြက်လိုက်ကြည့်လိုက်ကြက်လိုက်မမတော်ပါသစ္စာဘုလားဘူးဒုက္ခသစ္စာမှတော့ခန္ဓာလေးကပါပေါ်သေးတယ်အဲတရားဓမ္မတော့မယုံလို့ရှိရင်အလောင်းတော်အတုပကြီးတခုကိုအိမ်ပေါ်မှာမလောစာလို့ထားတဲ့ခொနည်းထားမယ်ဆိုတော့အတုပတခုရှိတယ်ဆိုကြပါလေဒီအတုပကြီးလေဘာတွေထွက်လာသရုံလို့မေးတဲ့အခါနားထဲကထွက်လာလဲသုပထွက်မလားအတုပထွက်မလားဘယ်တော့ကအရေးတွေထွက်လာလို့ရှိရင်သုပလားအတုပဟုတ်ငါတို့ကဘာမို့ဘာထွက်လာတာအဲဒီမှာလည်းခန္ဓာကိုယ်တွေကဒါပါသစ္စာလို့ဒီကဘာထွက်လာလားဘာသစ္စာဆိုဟောတရားကျွေးနေကြဟောသူကဒီကဘာကျင်းကြီးထွက်လာကျင်းငယ်ထွက်လာချွေးထွက်လာလားရောင်ခေါ်လာတော့ဒီလိုထွက်လာလားအတုပကအတုပသေးအတုပပဲထွက်လာတာပဲကျင်းညဒီမှာလည်းဒီကအာရမတွေခန္ဓာကိုယ်တွေကလှုပ်လိုက်တဲ့အတုပပဲထိုင်နေလိုက်တော့ဒုက္ခသစ္စာပဲဆိုတာသိကြလားအင်းပြောတဲ့စိတ်ကလေးရောအင်းနိုင်နေတဲ့စိတ်ကလေးရောကျမ်းနေတဲ့စိတ်ကလေးရောရောတာချင်းဒကာဓမ္မတို့ဒီခန္ဓာကြီးကယခုဘယ်ကာလမှာပေါ်လို့ဒါချင်းသစ္ဆုတ်ပံကာလမှာဒကာကြီးမှတ်လိုက်ကြပေါ်ခြင်းလေးပေါ်ဉာဏ်စိတ်ပေါ်ပေါ်ကြားစိတ်ပေါ်ပေါ်ကြံစိတ်ပေါ်ပေါ်စီစိတ်ပေါ်ပေါ်ဘာသစ္စာပေါ်ကြဒါချင်းဒီလိုတို့ဒုက္ခသစ္စာမသိသေးဘူးခင်ဗျာလို့ဆိုကြမလားပေါ်ရဒုက္ခသစ္စာလို့သိပါပြီလို့ဆိုကြမလားဒီဒီလေးကိုအမှန်အရေးကြီးပြောနေဒီဒီလေးကိုအမှန်အရေးကြီးပြောနေတယ်ဆိုတော့ဇာတကာဓမ္မတွေဒီဒီနဲ့သိရင်ပြန်မချဘူးဆိုတာလေးတစ်လုံးကိုလက်တိုက်ထားရဘောတာရောက်နေတဲ့တွင်လည်းဖဲသောတာပန်ကြည့်မယ်ဆိုတာလေအမှန်ဆုံးဖြတ်ချက်ချက်ပေါ်ကြဒါကြောင့်ဒီဒီလေးကိုဇာကျော်ခိဟောနေရအားလုံးရဲ့အာရမတွေကျင်းကြပါလားမပြင်းနဲ့ဒီကြည့်ရပြီးလို့ရှိရင်ဖြင့်သိချင်းစိုးမရှိတော့ဘူးပေါ်ကြဒါဖြင့်ငရားဓမ္မတို့ဒီဟာဒီဝိပါကဝေါသစ္ဆုတ်ပံအကျိုးသဘောကြသစ္ဆုတ်ပံဆိုတာယခုအကျိုးဆိုတာဝိပက်ဒါဖြင့်ဒါဝိပါကဝေါဆိုတာသဘောကြဒါကြင်ဒါဝိပါကဝေါဒီကဲကဘာပေါ်ပေါ်ဝိပါကဝေါဒါကြင်ဒီကဲကဓမ္မတွေဝတ်ကျုပ်ပလားတဲ့ဝဏ္ဏတူတူနေရာတုံးပဲလားအဲဝဏ္ဏတူတူနေရာတုံးပါပဲဆိုတဲ့ဥစ္စာဖြင့်ဓမ္မတွေကသီလသာဖြင့်နေတော့ဒီထဲမှာဝိပါကကိုကျိုးပေးတာဒုက္ခကြီးကျိုးပေးတာကိုဆိုတာတော့သိပလား
ကြာစိတ်ကလေးပေါ်လာလဲမကြားကျင်တော့မနေအောင်ကြားတဲ့စိတ်တော့ပေါ်လိုက်သေးတာအဲအကျိုးလေးကိုရဗာသစ္စာလေးပေါ်လာအဲဘုန်းကကြော်တယ်ဒီကနန်းတဲ့စိတ်ကလေးကမပေါ်ဘူးလားအဲမပေါ်ရနဲ့ဆိုလို့အဲပေါ်ပြီးရတာလားခိုင်းသလားညည်းသလားဒုက္ခရောက်သွားသလားဒါဖြင့်ဗာသစ္စာဒါဖြင့်ဒါကဓမ္မတွေခန္ဓာကိုယ်တစ်ခုလုံးပေါ်ပြောက်ပြီးရှိတယ်။ပေါ်ပြောက်မှုဖြင့်ဗာသစ္စာ။ဒါဖြင့်ဒီခန္ဓာကိုယ်ထဲမှာဘာပါလဲ။အတုပကအတုပကပြတယ်လို့ဒုက္ခခန္ဓာကြီးကဒုက္ခသစ္စာပဲပေါ်ပြီးဒီကရပြတယ်။ဒုက္ခခန္ဓာကဒုက္ခသစ္စာပဲပြောဒုက္ခသစ္စာပဲပြခြင်းညာအဲဒါကြောင့်ဘုန်းကြီးတွေဓမ္မတွေအလွန်ဖို့တန်တဲ့ဉာဏ်တူးဉာဏ်မြတ်ကြီးအပေတကားပိတ်တဲ့ဉာဏ်တူးဉာဏ်မြတ်ကြီးတကားကျွဲဥဒ္ဓဘုရောမောင်မတော်တို့သိသိချာချာရခြင်းညာလားဒါတော့ဒါပဲခန္ဓာရောကပေါ်တိုင်းပေါ်တိုင်းဒုက္ခသစ္စာသူ့လုံးလေးကဟောဒီနေရာနေပြီဒီလုံးလေးကဓမ္မတွေဝိရမဏ္ဍမဆိုလို့ဒီနေရာနေပြီဒီနေရာနေပြီတော့ဒီနေ့ဒီဆက်သေးရမက်တိဖြစ်သွားကြမက်တိဒီကြောင်းနဲ့ဒီကျိုးမဆက်ရအောင်ဆက်လိုက်ပြီပေါ်ရဒီဝေဒနာဖြစ်เสียတဏှာလာလေးရဝေဒနာဖြစ်เสียပညာမက်လာတော့ဝေဒနာဖြစ်เสียပညာဆိုတော့မက်ကဖက်တယ်ဒါကြွယ်ပေါ်လားမက်ကဆက်လိုက်တဲ့တွေ့တဲ့ဘုန်းကြီးတရားဓမ္မတွေသနာဥပါဒံကံလာနိုင်လေအဲ့ဒါကဘာသစ္စာပါလာသေးလားမလာပါမလာရင်သဘူတရားသစ္စာထုတ်မလာရင်သဘူတရားသစ္စာထုတ်ပါပြီဆိုတာဖြင့်ဒါကြွယ်သေးသေးရှားရှားပဲဘုရားဆက်ဝိုင်းဒေသနာတော်ကပြနေပါလားဒါကြောင့်ခင်ဗျားတရားဓမ္မတွေဇဝိုင်းကိုလည်းအလိုရှိသလိုပဲခင်ဗျားတို့ရနိုင်ပါလေအခုမရနောက်ရမယ်ပေါ့ဗျာဘာမှလည်းမပူနဲ့ဒီဥစ္စာငါနေတိုင်းဒီဇဝိုင်းဒေသနာကိုငါသန္တန်ပေါ်ပြီးငါညာနဲ့ဖြတ်မယ်ပြည့်မလားသောတန္တန်ပေါ်တဲ့ဒုက္ခသစ္စာကိုမဂ္ဂသစ္စာပြီးတော့ညာနဲ့မြဲကြည့်ရင်သမုဒိယသစ္စာဆိုတဲ့သုံးနာမအွက်ဟာဒကာဓမ္မတို့မပြတ်ဘူးလားပြတ်သုံးနာမအွက်ပြတ်တယ်ဆိုတော့လေးနာမလာပါလားလာပါဘူးအဲ့ဒါလေးနာမဒုက္ခချုပ်လေးနာမဒုက္ခသစ္စာမချုပ်လားအေးသာကြောင့်ဘုန်းကြီးတို့ဒကာဓမ္မတွေမှာသစ္စာသိရင်သံသရာပြတ်တယ်ဆိုတော့ပထမသုံးနာမအွက်ကိုဒကာဓမ္မတို့သိတဲ့ဉာဏ်တွေကဒီကနေ့သိလိုက်တော့သံဃာရှိသေးသလားဒီသမုဒ္ဒရာသစ္စာပြတ်သလားမပြတ်ဘူးလားနောက်ဒုက္ခလာသေးရဲ့ဘာသစ္စာသိရပြီးတဲ့ဉာဏ်လေးဒီနေရာဝင်လိုက်တာနဲ့ဟုတ်လားဘူးဒီနေရာဝင်လိုက်တာနဲ့သမုဒ္ဒရာသစ္စာပြီးတော့တရားပြတ်နောက်သံဃာအားပေးတဲ့တရားပြတ်ပြီဒါပြန်နောက်သံဃာဆိုတဲ့ခန္ဓာ၅ပါးဒုက္ခသစ္စာတရားပေါ်လေရဲ့ဒါရင်ဘာကြောင့်နောက်တန်တရာတွေပြတ်ပါလိမ့်ဒကာဓမ္မတွေမဟာဘာသိကြပါလိမ့်အဲဒုက္ခသစ္စာကိုမဂ္ဂသစ္စာနဲ့သိတော့ကြောင့်ဒီတန်တရာကြီးအခုပြတ်ဒါပြန်ဒကာဓမ္မတွေဒီသဝဏ္ဏကြီးဒီလိုလည်နိုင်လေဩဒါပြန်သစ္စာမသိတဲ့ပုဂ္ဂိုလ်အတွက်ရေးထားတဲ့အဝိုင်းသစ္စာသိတဲ့ပုဂ္ဂိုလ်မှာပြင်းနဲ့နှစ်ကနေသုံးခုသေးရလားဒါကြတဲ့မက်ပေါ်လာတော့တာလေအဲသစ္စာကသစ္စာသိတာကမက်ကသစ္စာကဖြတ်တာပေါ်ရအဲ့ဒါလေးသိသိချာချာဒကာဓမ္မတွေကကိုယ်ပိုင်ဉာဏ်နဲ့ကိုယ်တိုင်သိတဲ့ခါကြလို့ရှင်ဖြင့်ငါသိရတော့လဲသုံးမသွန်နဲ့ဟဲ့လို့မှားလိုက်ဒါကြပြန်စကားကြီးသွားတယ်ရှင်လားသစ္စာသိတဲ့ပုဂ္ဂိုလ်သံဃာပြတ်သံဃာပြတ်တယ်ဆိုတော့ဟောပဲလေးကရေသိစ္ဆံသိကြသိရကြရောက်မှဆွန့်သွက်ရမှာဘူးလားဘုရားသစ္စာသိတဲ့ပုဂ္ဂိုလ်တွေဆွန့်သွက်เสียရှိသေးရဲ့အဲဒါကြောင့်ဘုန်းကြီးတရားဓမ္မတွေကိုယ်ဟာကိုယ်လည်းသိအောင်လုပ်ပါ
ဒီလိုဖြစ်ရင်လည်းအိသားတွေမှားခဲ့ပါနာတည်ရင်ဆုံးမတော့နဲ့ဒီဘယ်လိုမှားရလဲကြရရဲပါရဲမရဲမမရဲသေးရဲ့သစ္စာမသိသေးလို့မသိသေးလို့ရှင်သိကြဆင်းနိုင်လေတဲ့အဲဒီလိုမရဲခဲ့လို့ရှင်မသိသေးအောင်လုပ်ပါဆိုတာကိုလည်းဒုတိယစိုက်တွန်းရပြန်တယ်ဗျာဓမ္မတို့ခန္ဓာတွေကဘာပေါ်ပေါ်ဘာသစ္စာသာကျင်တဲ့စိတ်ပေါ်ရင်အိတ်ကျင်တဲ့စိတ်ပေါ်ရင်ဒုက္ခသစ္စာလို့ဖြစ်ပြီးကြတာကြီးပဲမဟုတ်လားအဲ့ဒါဖြစ်ပြီးဘာသစ္စာလဲဒါပြန်သစ္စာသိပါဗလားဒါပြန်အသိခံရတာကဒုက္ခသစ္စာပညာကပါလေမေတ္တာသစ္စာဆိုတဲ့ကဒကာဓမ္မတို့ကုန်းနံပါတဏှာဥပါဒံကံလာလေရဒီဘက်ကဇာတိကရာမရဏရောဒါပြန်ဒကာဓမ္မသံဃာမပြတ်လားအောက်သံဃာကုန်ပြတ်တဲ့ဥစ္စာသိသီးသားဖြစ်နေတော့မမတော်မင်းဒကာဓမ္မတွေရောအားလုံးမှားခဲ့ပါငါကွာသေးတော့သိရမယ်ဥစ္စာဘယ်တော့သိမယ်တော့မသိဘူးတကယ်လို့သိလို့ရှိရင်ချင်းငါကသုံးမတော့ပါနဲ့လို့မောင်ဘတ်တော်မှားပါဘုရားကမှားပါမှားပါဘုရားဓမ္မတွေပဲလားမှားပါမမှားလို့ရှိရင်ခင်ဗျားတို့ခင်ဗျားတို့ဆိုလိုက်ရင်ဩသံဃရာအောက်သံဃရာလည်းသေးလို့ပဲဆိုတာကိုယ့်အကိုသိမချတဲ့သဘောမရောက်ဘူးလားသစ္စာကအခုသိပြီလားသိရင်သိချတာသိရင်သိချတော့ဘွာနောက်တော့ဘွာဘွာလို့သိနေကြာတော့ဒီသစ္စာကိုဒုက္ခသစ္စာကိုတရားဓမ္မတော့နင်နေတော့ဆိုရင်ပြိမ်းကြီးရနဲ့ပိုင်ချပါလိမ့်မယ်အဲဒီကြာရင်ဘူကောင်းတယ်အခုသိုံနေတဲ့ကြောင့်ဒုတိယဘွာသိချပြီးတယ်ဆိုတာဘုရားသင်္ချာဟောပြီသိရမလားဒါပြန်ဒဂါကျွေတို့ဒဂါဥဒဘူးတို့မောင်မတော်တို့သစ္စာသိဖို့ရေးဟာဘုရားဘုန်းကြီးကကြွက်ချပြီးပြောလိုက်တော့အော်ငါတို့ဒီလိုလောကဒုက္ခသစ္စာမှတော့ဘာမှမရှိပေါ်ကျင်တာပေါ်ငါဒုက္ခသစ္စာရှိမယ်လို့ဆုံးမြတ်ချက်ချရှင်းကြပါလားအဲဒီဓမ္မတွေတရားကလည်းနှစ်ရက်ရှိတော့မယ်ဉာဏ်နဲ့ကြိုးစားပြီးမှတ်ပါနော်ဉာဏ်ကြိုးစားပြီးမှတ်ပါလို့ဆိုတော့ဆရာဘုန်းကြီးကအထူးတလေမေတ္တာကြီးကြီးကြီးနဲ့ပဲတိုက်တွန်းပါတယ်ခန္ဓာကိုယ်လေးကရားရင်ဘာသစ္စာနာရင်ကောင်းရင်ရှုမရအောင်လို့ရှုလိုက်ကြပါနော်ဖြစ်ပြဆိုတာရားတာလည်းဖြစ်ပြီးပြနာရလည်းဖြစ်ပြီးပြကောင်းတာလည်းဖြစ်ပြီးပြတော့ဖြစ်ပြဒုက္ခသစ္စာကြီးပဲလို့ဘုရားဓမ္မတွေကရှုလိုက်ပါကြည့်လိုက်တော့ဟိုးတဲ့ဒီခန္ဓာကဖြစ်ပြေသူ့ကကမဲ့မဲ့လာတော့ကိလေသာမာရင်တော့ဆိုရတဲ့ဒီကိလေသာတွေသနာဥပါဒံကံလာပြီမလာတော့သံဃာရှည်သေးလားပြတ်တယ်ဒီကဇာတုကရာမရဏရောဒါပြန်နောက်ဘဝခန္ဓာရှည်သေးရဲ့အဲဒီဘဝကိစ္စပြီးလုံနိုင်ရင်လည်းတခါကျနောက်ဘဝခန္ဓာမရှိဘူးမပီးလေးနဲ့မပူပါနဲ့တဲ့ဒကာဓမ္မတို့သူတိရောက်ပြီးရင်ဝင်နေရောက်ရင်သောတာပန်ရှိမှာပါညာရှင်းရပါလားဒါနဲ့ပြန်ဒကာဓမ္မတို့သေသေးချာချာခင်ဗျားတို့အခုအတိတ်ဘဝသေသဝန်နဲ့ကာမဝတ်လုပ်ခဲ့ကြတယ်အခုခန္ဓာကြီးကဘာဝတ်တယ်ဗျာဝိပါကအကျိုးပေးတာအကျိုးပေးပြီးဝတ်တယ်ဘောဇင်းနေရတာမပြောနဲ့ဟိုရှိရာကြီးကြောင်းရဆိုတာဓမ္မတော်ညီနေလို့ရတယ်ရှင်ရှင်ကဆင်းရတာတော့နားရတယ်လို့ရှိရမရှိပါဘူးတဲ့သာဘူးသမဟုတ်တွေကိုအနာကိုကြီးခွန်ဆဲရတာကိုအားရတယ်ဒါဝတ်တင်နေတဲ့ပုဂ္ဂိုလ်မို့သူများကြုံမခံရဘဲနဲ့ခန္ဓာကြုံခံရသောကြောင့်ဝတ်တင်နေတာအဲဘယ်လိုကြုံခံရပါလဲခန္ဓာကြုံခံရသောကြောင့်ဝတ်တင်တဲ့ပုဂ္ဂိုလ်မစိုးနိုင်သေးဘူးလားဒါပြန်ဘာဝတ်သက်ပါလိမ့်မေမနဖြစ်ကြအဲဝိပါကဝဟာဘာသစ္စာဟောလို့ဝိပါကဝကဒုက္ခသစ္စာဆိုတာဘုန်းကြီးတရားဓမ္မတွေအသိဝိဒဖြစ်သောကြောင့်ဝိပါကဝပေါ်ကျင်လာပေါ်ပဲဘယ်နဲ့ရှိကြဒုက္ခဒါပြန်ဝိပါကဝကဒုက္ခသစ္စာရှိတာက
ရောပါဒါပြန်မဲရသူရင်သူရင်မဲရဒါလောကီမဲရသည်ဒါကြွယ်ပါမဲရပါလောကုတ္တရာမဲရခြင်းတော့ဘယ်နဲ့လောက်ပါတော့မဲဖို့မလိုဘူးလားဓရမတို့ဒါမောအောင်ရှူဒီဟာကြီးဆုံးအောင်ရှူသောအောင်ရှိလိုက်ကြဒီကမဲ့ကြင်ဖြစ်ပါဖြစ်တော့လောကုတ်ပြာမဲ့ဖြစ်ပါလောကုတ်ပြာမဲ့ဖြစ်တော့ဒကာရမတော့အပေလေးပါဒီရှင်တကားပိတ်အကျေသစ္စာတွေတွေသိသွားလို့သူတရားရဲ့နတ်ပြည်ကျမပိတ်မှာအပေလေးပါတော့ပိတ်ကြကြီးပေါ့ဗျာတို့တော့လေသဘောရှိရတယ်ဆိုရင်ဖြင့်ဒကာကျော်မကောင်းပေါ့ဗျာတိုင်းတာတဲ့ဒကာရမတို့ခန္ဓာကိုယ်တွေကဘာပေါ်ပေါ်ပါသစ္စာလဲသိရတာပါလို့သိတာကဘာသစ္စာနောက်မလာတာကအဲဒုက္ခနိရောဓသစ္စာနောက်မလာတာကသိရပါလားဒါပြန်တရားဓမ္မတို့အစုခံရတာကဘာသစ္စာဒီကုဒီကုဒီခန္ဓာကြီးခန္ဓာငါးပါးတာကဒါတွေပြုတ်နေတော့ဘာသစ္စာလဲဟောဒီသူ့ရဲ့ဉာဏ်လေးကဉာဏ်နဲ့ကြည့်ဆရာပေးလို့ရှိရပါဘူး။ဉာဏ်ကဒီအကြောင်းမပြဘူးလား။ဒါပြန်သူကဘာသစ္စာလဲ။ဒီတရားတွေလာသေးလား။မလာပါလား။သမှုရသေးတာ။သမှုရသေးတော့နောက်ခန္ဓာလာသေးလား။ဒါကဘာသစ္စာ။ဒုက္ခနိရောဓသစ္စာ။ဒုက္ခချုပ်တဲ့သစ္စာ။သဘောပါလား။ဒါပြန်တရားဓမ္မတို့သူ့ကြကြပါလား။ဘယ်ချိန်ရှိမှာတုံးလို့မေးမနေနဲ့ခန္ဓာကပြရတဲ့ချိန်ရှိလိုက်။ဒါကြဲဘယ်ချိန်ရှိမှာလို့။ဒါနဲ့ခန္ဓာကဘာသစ္စာ။ပြုတာကသိတာကနောက်ခန္ဓာမလာတာကမူဝါဒသစ္စာ။ပြင်းရလား။ဒါလို့ဆိုရင်ဒကာဓမ္မတွေမသိရသေးဘူးလား။ဒါကြောင့်ဘုန်းကြီးကယနေ့ဗာဒရားဟောတော်လို့မာရီပြန်တဲ့လူကဖြစ်ဖြစ်ကိုရကိုရပြန်တဲ့ပုဂ္ဂိုလ်ဖြစ်ဖြစ်တို့တပိတ်တော့လွတ်တဲ့တရားဟေးလို့မှတ်လိုက်တာ။ဘာရဟောပါလိမ့်။သစ္စာသိရင်တပိတ်တော့လွတ်ပြီ။သစ္စာသိရင်တပိတ်တော့ဆိုတာကသစ္စာမသိတဲ့ပုဂ္ဂိုလ်ဒီမှပြည့်ကြဖြစ်တယ်။ပြင်းမလား။ဒါပြန်အားလုံးကဓမ္မတွေငါသိရင်တပိတ်မတွက်ကြနဲ့လို့အားလုံးမှားရဲပါ။မာရီအောင်မှာပါပေမအပြက်တွဲမခံမနဲ့ပေမပါလေဩငါမေသေးသောငါဘေးသေးသောငါညီသေးသောပြီဘုကသိကြများဖြင့်နေလံပြောတာဘုကွာသဘေကလေးတလုံးသွတ်ကြအောင်စို့ဒါပြန်သဘေသွတ်တဲ့ပုဂ္ဂိုလ်ကြီးရဲ့ချက်ကသိချလို့သွတ်တာလားသိမချလို့ဒါပြန်သေးတဲ့လူကသိချပါရဲ့သားနဲ့နောက်လူကအချက်ခွဲတော့သေးတဲ့လူမနာဘူးလားအဲ့ဒါတကားကျအချက်ွက်ခံမလားမခံနိုင်မနဲ့မာခဲ့မလားရည်ရည်ကလားဒါပြန်ဒီနေ့ပါတရားဟောတော့သစ္စာသိရင်တပိတ်တော့လွတ်ပါလေပေါ်ရအဲ့နိုင်ရရှိဒီနေ့ဒီရင်တော့ရတော့